အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့သားသမီးများအတွက်2023ခုနှစ်6လပိုင်းဇွန်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမသိမီမှာကျွန်တော်ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လည်းနေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းတင်ကား channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလတာဗီရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာအလဲရောက်ပါအခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဒုဟုရာဟုသာသမီတွေဒွန်လာ6လပိုင်းအတွင်းမှာဆိုရင်ဘုဒ္ဓဘုရားဟုတ်တာတမိတဲ့နေနဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာမိမိတို့ဖြစ်ရှင်တဲ့ဇန္ဓာတွေဟာများစွာကြီးမားပြည့်ပြတ်နေပြီးတော့တဆတိုးဖြစ်နေတယ်ဆိုလိုတဲ့တိတ်ပေကမိမိလုံနေတော့အလုပ်တစ်ခုခုပေါ်မှာအောင်မြင်မှုတွေဟာအသေးအံဖြစ်နေပါတယ်အချိန်တန်လဲအောင်မြင်လာမှာပါဆိုလိုတဲ့တိတ်ပေကအရန်ကြီးစိတ်အားထက်သန်မှုအရန်ပြင်းပြနေတော့ကာလဖြစ်တယ်ဆိုတော့ဒါကြောင့်မလို့ဒါကြီးမားမရရင်မဖြစ်ဘူးဆိုတော့အတ္တိတရားမျိုးအရန်ကြီးစိတ်ထဲမှာဖြစ်ရှင်တဲ့ဇန္ဓာတွေကိုချော့ပေးထားဖို့လိုအပ်ပါတယ်မိမိဖြစ်လို့တော့ရတယ်အောင်မြင်မှုတွေမိသားစုအိုးအိမ်ရှာမြေပိုင်ဆိုင်လူချင်းအဆရှိသောဆန္ဒမှန်လာမြရရှိပိုင်ဆိုင်လာမဲ့ကာလဖြစ်ပါတယ်ထို့သူမိမိတို့အနေနဲ့မိမိတို့ရဲ့စိတ်ထဲမှာအရာရာကိုရှမ်းသာခြင်းထက်အေဂျင်ချင်းကိုဟို risk ထက် peace ကိုအလိုရှိသောအေဂျင်မှုကိုအလိုရှိသောကာလကိုမိမိစိတ်ထဲမှာငွေမချမ်းသာခြင်းနေပါစေမိသားစုအေးအေးချမ်းချမ်းနဲ့ဟုတ်လားဟိုအေးအေးချမ်းချမ်းနဲ့အဆင်ပြေခြင်းသောစိတ်မျိုးအေးချမ်းမှုကိုတောင်းတလိုအပ်နေသောအေဂျင်တော်တရင်မျိုးကလိုအပ်နေတော့ဥပမာပြောရဖုန်ကြီးဝစ်ရှင်တော့မိတိလက်ရှင်ဝစ်ရှင်တော့စိတ်မျိုးတောင်ဖြစ်နေပါလိမ့်မယ်ခင်ဗျာဆိုတော့ကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါမှာခေါင်းမူတာမျိုးလေးတွေခေါင်းကြိုက်တာမျိုးလေးတွေဥကောင်းနဲ့ပတ်သက်တော့ကျမ်းမာရေးတွေနဲ့ပတ်သက်ရင်ညံ့ပါတယ်ခင်ဗျာဥကောင်းနဲ့ပတ်သက်တော့ကျမ်းမာရေးခေါင်းမူတာမျိုးတွေအတွေးလွန်တာမျိုးတွေအတွေးနည်းနည်းလေးချော်ပြီးဖို့လိုအပ်ပါတယ်အထူးသဖြင့်အိမ်တွင်းရေးကိစ္စအိမ်ထောင်ရေးကိစ္စတွေမှာအရာရာအတွေးလွန်နေတယ်အထူးသဖြင့်အိမ်ထောင်ရေးကိုအရင်ပြောလိုက်မယ်အိမ်ထောင်ရေးကိစ္စတွေမှာဆိုရင်အိမ်တွင်းရေးကိစ္စတွေမှာဆိုရင်လေယောက်ျားကတစ်ဖက်ဇနီးမယားကတစ်ဖက်ဆွေမျိုးသားချင်းကတစ်ဖက်ဆိုပြီးတော့ဒီလိုမျိုးနည်းနည်းလေးစိတ်ငြိမ်ရနေတော့ကာလအပိုင်းခြားဖြစ်ပါတယ်။ဒါအပြင်နည်းနည်းလေးအပြောအဆိုနဲ့ပတ်သက်လို့စက်ခနဲ့ထင်တဲ့အရာတွေကိုမြင်တဲ့အတိုင်းမပြောပါနဲ့။လူမုံတက်ပါတယ်။စေတနာတွေဝေဒနာဖြစ်တတ်ပါတယ်။အများနဲ့ပတ်သက်တာတွေဘာသာရေးဆိုင်ရာကိစ္စတွေလူမှုရေးဆိုင်ရာကိစ္စတွေအိမ်ဆောင်ရေးနဲ့ပတ်သက်လို့နည်းနည်းလေးအထင်မြင်လွဲမှားခံရတတ်တယ်။ဗဇက်ကဖရလက်ကကာယာဆိုတော့ကာလလည်းဖြစ်တယ်။အိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါကြားတုံးကြမဝင်ကောင်းပါဘူးမကူညီပါနဲ့ပုဒ်တူရောက်သားသမီးတွေလင်ယောက်ချကြောင်စိတ်ငြိရတာမျိုးလေးတွေအိမ်အောင်ဗတ်ကြောင်စိတ်ငြိရတာမျိုးလေးတွေအနေငယ်ကြုံရတတ်ပါလေငွေကြေးနဲ့ပတ်သက်ရင်တော့ဘာမှစိုးရိမ်စရာမရှိဘဲနဲ့ငားလာပိုင်းထဲမှာညံခဲ့တဲ့ပုဒ်တူရောက်သားသမီးတွေနေနဲ့ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာ12ရက်ကြော်တာနဲ့အရာရာကိုအစဉ်ပြေပြီးငွေကြေးကန်နေဟာဒိဋ္ဌမထင်မဖက်ရုပ်တရက်ညံ့နေရကနေအကောင်ကောင်းနေရကနေဒိဋ္ဌအခွင့်ရေးတွေပုံမပေါ်ပေါက်လာမယ့်ကာလဖြစ်တယ်ထို့တူပဲနေဝေးကဆရာသမားအကြီးအကဲမိတ်ဆွေအပေါင်းတဲ့လူပုဂ္ဂိုလ်မျိုးစုံရဲ့အကူအညီတွေရရှိတတ်ပါတယ်။မထင်မှန်ဖက်မိမိအိမ်ကိုဖျားဆင်းလူတော်တွေဇေဒီပထိုးတွေဘာသာရေးဆိုင်ရာလေးတွေကိုရောက်ရှိဒါမျိုးမဲပေါက်တာမျိုးကြွရောက်တာမျိုးလက်ဆောင်ပေးတာမျိုးလေးတွေကြောင့်ရရှိပြီးတော့ထိုနေ့ကိုအစွဲပြုပြီးတော့ထီကန်ဆန်းတာမျိုးလက်ပွင့်အောင်ဆွမ်းဆောင်ကန်ဆန်းအတိတ်နမိတ်ဆောင်လို့ရပါတယ်ခင်ဗျာ။ဒါအပြင်စတင်လုပ်တဲ့အလုပ်တွေကိုတော့မလုပ်ပါနဲ့မိမိတို့အနေနဲ့လက်ရှိလုပ်နေတဲ့အလုပ်ကိုဘယ်လိုတိုးတက်အောင်စွမ်းဆောင်မလဲဆိုတာမျိုးတွေးတာကပုံမကောင်းမနိုင်ပါတယ်ခင်ဗျာအသစ်စတင်လုပ်တာမျိုးလေးတွေညံ့ပါတယ်အထူးသဖြင့်အိမ်တွင်းရေးကိစ္စတွေမှာမိသားစုနဲ့ပတ်သက်လို့နည်းနည်းလေးမိမိဟာဟိုကိုကငွေကြေးနဲ့ပတ်သက်ရင်ကူညီပါအကုန်ကြာများရတတ်ပါတယ်ဒါပေမဲ့ကိုကိုယ်တိုင်ဝင်ရောက်ဖြည့်ချင်းဥဆောင်လိုက်တာမျိုးတွေညံ့ပါတယ်အကောင်းကြီးမဖြစ်လာပဲအဆိုးတွေဖြစ်ပြီးမိမိပေါ်လာပုံတက်တဲ့အတွက်အိမ်တွင်းရေးကိစ္စမိသားစုကိစ္စအမွေကိစ္စတွေမှာအတက်နိုင်ဆုံးနေတတ်အောင်နေပါအိမ်တွင်းရေးကိစ္စတွေကြောင့်မိသားစုကိစ္စတွေကြောင့်အတွေးလွန်နေတတ်ပါတယ်အမွေကိစ္စတွေဖြစ်တတ်ပါတယ်အမှုကိစ္စတွေကြုံရတတ်ပါတယ်ညီအကိုမောင်နှမချင်းတွေးကွဲတာမျိုးလေးတွေနည်းနည်းလေးကြုံကကြာရတိရနိုင်တော့ကာလဖြစ်တဲ့အတွက်ဗုဒ္ဓဘုရားဟူတာသမီးတွေအနေနဲ့နည်းနည်းလေးအိမ်တွင်းရေးကိစ္စတွေမှာဗယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ် OA ရှမ်းပြည်အာမခံကိစ္စတွေစပစ်စီစားတောက်ကုန်တွေအသစ်စတင်လောက်တာမျိုးလေးတွေအရာရာညံ့ပါတယ်အသက်စတဲ့ရှက်တဲ့တိုးရှက်တာမျိုးတက်လက်ရှိကိုလုံနေတဲ့အလုပ်ကိုဒိဋ္ဌကောင်းမွန်အောင်တိုးအပ်တတ်အောင်တိုးရှက်လုပ်တာကအကျိုးပေးပြီးတော့စတင်လုပ်တာမျိုးဆက်တူလုပ်တာမျိုးအဆုချေရာနဲ့ပတ်သက်တာမျိုးလေးတွေညံ့ပါတယ်မိမိတို့အနေနဲ့စိတ်ထဲမှာတက်ခနဲ့ပေါ်လာတာမျိုးတွေဝုံတိုင်းမဆုံးဖြတ်ပါနဲ့အမားတွေပေါ်ပြီးတော့စိတ်အလင်းစလုံးမှုတွေကြောင့်အမားအယွင်းလေးတွေအဆုံးရှုံးလေးတွေများတတ်ပါတယ်စက်ပစ္စည်းအပြတ်အရှာလေးတွေများတတ်ပါတယ်စာချုပ်ကိစ္စတွေပြောဆိုတဲ့အခါဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာဒါလေးတွေကတော့တော်တော်လေးကိုညံ့တာပေါ့ဒါအပြင်လေယောက်ျားနဲ့ပတ်သက်ရင်စိတ်တိုင်းမကြဖြစ်ရတတ်ပါလေ။လေယောက်ျားနဲ့ပတ်သက်ရင်စိတ်တိုင်းမကြဖြစ်ရတတ်ပါလေ။အစမခံအတိမခံဒေါသမှန်ကြီးကြွတတ်တော့ကြောင့်အပြိုင်ဆိုင်လေးတွေဖြစ်တတ်တဲ့အတွက်မကောင်းပါဘူး။ဒါပေမဲ့မျိုးဝင်လို့
ဆွနာလို့ပေါ့အိမ်ဆောက်တာမျိုးလေးတွေအိုးအိမ်ရှံမီပိုင်ဆိုင်တာမျိုးလေးတွေကြုံရတတ်ပါတယ်ဒါပြင်ငွေကြေးဆိုင်ရာမှာမထင်မှာဖြစ်နေဘဝကိုပြောင်းလဲသွားလောက်တဲ့ငွေကြေးတွေဝင်လာနိုင်တယ်ဒါကြောင့်ငွေကြေးကံနဲ့ပတ်သက်ရင်အလို့မိသားစုအိမ်တွင်းကြီးကလွှဲရင်ကျန်တဲ့လုပ်ငန်းဆိုင်ရာကိစ္စတွေမှာမျက်နှာပွင့်လန်းပြီးတော့လူထင်ကြီးခံရမဲ့ကာလဖြစ်ပါတယ်ခရီးသွားကိစ္စတွေရှေ့တိုးဆောင်ရွက်ရင်အကောင်းဆုံးအထူးရောက်ဆုံးကာလဖြစ်တယ်ငကူကနိုင်ငံခြားကိစ္စတွေ passport လုပ်ငန်းတွေ visa လုပ်ငန်းတွေပြပခရီးသွားဆိုင်ရာတွေနေချပါလာချတိုင်းတစ်ပါးကိုသွားကျင်တဲ့မိတ်ဆွေများတကယ်ကိုရှေ့တိုးဆောင်ရွက်ပါတိုးတက်ပြီးတော့အောင်မြင်နိုင်ပါတယ်ယာတို့တိုးနိုင်ပါတယ်နေပြောင်းနိုင်ပါတယ်ကိုယ့်အိမ်ချမ်းပြေပိုင်ဆိုင်နိုင်ပါတယ်ထီပေါက်ကံရရှိစေနိုင်ပါတယ်ခရီးသွားကိစ္စငွေကြေးကိစ္စရှေ့တိုးဆောင်ရွက်လို့ကောင်းပါတယ်အခြေအနေကိစ္စမှာလူငယ်တွေအင်မတန်ဆန်းပွင့်နေတော့ကာလဖြစ်ပါတယ်အိမ်တော်ရှင်တွေတောင်ဆန်းပွင့်လို့မိမိကိုအပြိုလူပြိုတင်ပြီးတော့တောင်propose လောက်ခံရတာမျိုးလေးတွေထိကိုမျက်နှာပွင့်လန်းနေပါလေခင်ဗျာအမှုပညာလုပ်ငန်းတွေပကြီးပခုဘေးလေးဘေးကစံကြံတရုပ်ဆောင်အစိုးရကအရေးအတိတုခုမှအမှုပညာနဲ့ပတ်သက်လာရင်အကျိုးပေးပါတယ်လူငယ်တွေတမိကြီးစားတွေအနေနဲ့ကတော့စိတ်ဆက်တိုင်းမြင်ချင်းနှလားပေါက်မှတရွတ်ဆိုတဲ့အတိုင်းအိမ်တော်ပြုစိတ်ဆက်မင်္ဂလာလက်ထက်ရံအတွက်တိုင်းမြင်နီတော့အဖြစ်ရှာရင်အကောင်းဆုံးကာလဖြစ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ထို့တူပဲလက်လွန်ထားတဲ့ငွေကြေးတွေမှာပြန်လဲတောင်းဆိုပါအဆင်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်တာသမီရရှိတတ်ပါတယ်ကိုဝင်ဆောင်မျိုးသမီးတွေအနေနဲ့တာသမီကောင်းနေသားသမီးယရနာတွေထွန်းတောက်ပြီးတော့အကျိုးပြုစေမှာအသေးချာပဲဖြစ်ပါတယ်ထို့တူမိတ်ဆွေတို့အနေနဲ့ဒီရက်ကာလအတွင်းမှာဆိုလို့ရှိရင်တော့ဟိုဆက်ပစ္စည်းတွေဘာတွေနဲ့ပတ်သက်တာမျိုးစာချုပ်ကိစ္စတွေဂရုစိုက်စင်ကျင်ပေးပါတို့ရအတွင်းအထယ်လိုက်တွေ online shop တွေ social media တွေမှာလုတ်ကင်နေတဲ့သူတွေနိုင်ငံခြား passport visa လုပ်ငန်းတွေနဲ့ပတ်သက်ရရှိလို့ဆောင်ရွက်ပါမထင်မှာဖဲနဲ့လူမျိုးရှားလူမျိုးကွဲအတွင်းမှာတူသောတိုင်းပြည်မှာရှိတဲ့လူတွေနေမှာရှိတဲ့သူတွေရဲ့အကူအညီကိုများစွာရရှိပြီးတောင်တိုးတက်နိုင်ပါတယ်အဆင်ပြေနိုင်ပါတယ်အထက်လူကြီးအကြီးအကဲတွေရဲ့ဆောင်းမကြည့်ရှုမှုကိုရရှိစေပြီးတော့ငွေကြေးကံနဲ့ပတ်သက်ရင်မိမပင်ခက်ခဲစေတာမှအဆင်ပြေအောင်မြင်ပြီးတော့တိုးတက်လာမှအသေးချာပဲဖြစ်ပါတယ်ခင်ဗျာထို့ပြင်လက်စစ်ပစ္စည်းတွေအိမ်တွင်းရေးပစ္စည်းတွေအိမ်တွင်းမှုဆိုင်ရာတွေလက်စစ်ပြီးတော့ဒါမျိုးကိစ္စလေးတွေဝင်လာတက်တော့ကာလာပိုင်ရှာမျိုးဖြစ်ပါတယ်ခင်ဗျာထို့တူပဲခရီးသွားဆိုင်ရာကိစ္စတွေเนาะအကျိုးပေးပါတယ်ပြင်တိုင်းလှလှတိုင်းဟိုဘယ်လိုဆရာနေပါပေါ့ဆရာတော့ပဲဒီလိုမျိုးလေးတွေဟိုမျက်နှာပွင့်လန်းပြီးတော့ဟိုပို့ပြီးတော့အားသာကောင်းမှုပြီးတော့အကြည့်တက်ရရှိစေနိုင်တဲ့တိုးတော့အိမ်တွင်းရေးကလွယ်လို့ပေါ့ကောင်းပြီအပြုတ်ပြုတ်စေတော့အရာတွေပြီးတဲ့အခါပညာရေးနဲ့ပတ်သက်လို့တော့ရင်မောရတတ်ပါတယ်အင်္ဂါတွေအော် sorry ဘုဒ္ဓဘုရားတာသမီးတွေပညာရေးနဲ့ပတ်သက်လို့တော့ရင်မောရတတ်ပါတယ်အတွေးလွန်နေတတ်ပါတယ်ကျေးဇူးတင်ပါတယ်ဆိုတော့ဒါအပြင်အဆက်ဆက်အရာရာအကျိုးပေးသောလုပ်ငန်းတွေအနေနဲ့ဆိုရင်တော့မိတ်ဆွေတို့အနေနဲ့ကုတန်ရောင်းဝယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်အရောင်းဝယ်တွေနေရှားတွေ online shop တွေ social media တွေပကြီးပခုတရုပ်ဆောင်တွေဟောတန်တဲအစရှိတာတွေရွှေငွေကြောက်မြတ်ရတနာပဏာများနေလာအစရှိတာတွေဝယ်လို့လည်းရတယ်ဝင့်လို့လည်းရတယ်ဆင်လို့လည်းရတယ်အထယ်လိုက် TT ဖနက် online shop social media နဲ့ပတ်သက်လို့အားလုံးအကျိုးပြုအားတာပြီးတော့တိုးရှယ်လုပ်ကိုင်ရန်ကောင်းပါတယ်အကယ်၍ဒါဆိုကိုယ့်ရဲ့လုပ်ငန်းတွေအဆင်မပြေလို့ရှိရင်ဒါသမီးအမိခံလုပ်တာမျိုးလေးတွေဒါသမီးတွေနဲ့ပတ်သက်လို့အကျိုးပေးအောင်မြင်ပြီးတော့စီစဉ်ခံစားရပါမယ်အဲ့ဒါလာတက်ပါတယ်ရဝေးခရီးသွားတွေဆွေမျိုးသားချင်းတွေမိမိအိမ်ကိုဝင်လာတက်ပါတယ်အဆိုးမရှိပါဘူးကောင်းပါတယ်ထို့တူပဲမိမိဟာသူများရဲ့အိမ်တော်ရဲ့ကြားသုံးကြားမှာမိသားစုအိမ်တွင်းရေးတွေမှာဝင်ရောက်မကူညီပါနဲ့ပြဿနာရှုပေါ်လာတက်ပါတယ်အိမ်တော်ဘက်ရဲ့အထင်မြင်သိမှုတွေရိုးစွမှုတွေကြုံလာတက်ပါတယ်ကောင်းပြီဘုရားကုရအောင်တာသမီးတွေဒီရက်လအတွင်းမှာအကျိုးပေးစီတော့နေသားတွေအနေနဲ့စနေသားသမီးတွေနဲ့တွဲလုပ်တာမျိုးတောက်ကြသားသမီးတွေရဲ့အကူအညီကိုရယူလို့ဆောင်မှာထိုနေ့ရက်တွေမှာကံကောင်းစေပါတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေနဲ့နှစ်ကဏ္ဍ၄ကဏ္ဍ၆ခုနှစ်ကဏ္ဍနေအကျိုးပေးပါတယ်အကျိုးပြီးတော့အယောင်နေနေနဲ့ခဲယောင်အဝါယောင်အနီယောင်အကျိုးပြုစေတာအတိအကျပဲဖြစ်တယ်ကြက်သွေးယောင်လို့ပေါ့အကျိုးမပေးတဲ့အရာတွေအကျိုးမပေးတဲ့အရာလေးတွေကိုမပြောခင်မှာဆရာကြော်ညာလေးဝင်ပြရစီဆရာငနာဖေးတွေမေးချင်ရင်ခွန်ကိုတုံညာနှစ်ကိုတုံညာ၄တက်၆ပိုက်ပါမှာဆက်သွဲမင်းမြန်နိုင်ပါတယ်ဆရာငယ်ရဲ့ဆရာငယ်ဗီဒီယိုဆိုတော့ Facebook တစ်ခုပါပဲ like လွှင့်ပါတယ်အခြားသောတက်တော်တွေဟွာတွေဘာညာတွေကွိကွာတွေနှလုံးထိပေးတာတွေသုံးလုံးတွေဟာဆရာရဲ့ဟာမဟုတ်ဘူးချမ်းဆရာဆိုတာလည်းဆရာမဟုတ်ဘူးကျောင်းဆရာကပြောပါတယ်သူများတွေလိန်ခံရပါတယ်ဆရာငင်နာဘေးတွေမေးရင်အနည်းဆုံး3ရက်ဆောင်ပေးရပါတယ်ဟောစရံမေးဒါလေးတိထားဖို့လိုအပ်ကြောင်းနဲ့ဆရာရှိမှာဘလို့ထပ်တောင်းလို့မရှိပဲဆွေးကြဘလို့လဲဘာအတွက်ဘလို့ဆိုတာတီးတန်းတတ်မှတ်ထားပြီးသားဖြစ်ပါတယ်ဒါလေးဆရာကထပ်လောင်းပြောလိုပါတယ်ဒါကြောင့်မိတ်ဆွေတို့လူအချင်းချင်းလှည့်ပတ်ချင်းကင်းဝင်းကြပါစေခွန်ကိုတုံညာနှစ်ကိုတုံညာလေးတစ်လျှောက်ပါကောင်းပြီဘုရားကိုရအောင်တာသမီးတွေနဲ့ဒီရက်လာအတွင်းမှာအကျိုးမပေးစေတာကတော့စတဲ့လှုပ်လို့တော့အရာတွေစတူလှုပ်လို့တော့အရာတွေအရာရာအကျိုးမပေးဘူးစိတ်ထဲမှာအလင်းစလုံးလှုပ်တဲ့အလုပ်တွေမှာပြဿနာအရှုပေါ်လာတတ်တယ်စေတနာကိစ္စတွေအိမ်တွင်းရေးကိစ္စတွေဂယုဆိုင်ဆင်ကျင်ရန်လိုအပ်ပါတယ်အမွေကိစ္စတွေဂယုဆိုင်ဆင်ကျင်ပေးပါညီကိုမောင်နှမတွေနဲ့ပတ်သက်လို့စိတ်တော့ကရောက်ရတတ်ပါတယ်ကောင်းပြီအပြောအဆိုစာချုပ်ကိစ္စအရာရာဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ကောင်းပြီအကျိုးမပေးတော့အရာဟာအပန်းရောင်နဲ့အစိမ်းရောင်ဖြစ်ပါတယ်အကျိုးမပေးတော့ကဏ္ဍအနေနဲ့၃ကဏ္ဍကဏ္ဍဖြစ်ပါတယ်၃ကဏ္ဍ၁ကဏ္ဍလို့30ရက်နေလို့31ရက်နေလို့မှာအရာရာဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာဒါအပြင်အရာရာအောင်မြင်အစဉ်ပြေတိုးတက်စေဖို့အတွက်လူရမှုပြုမှုဆောင်ရွက်တိုင်းမှာမိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအောင်မြင်မှုအပေါင်းတရဖူဆောင်ခါညောင်းစီရအတွက်မိတ်ဆွေတို့ရဲ့လုပ်ငန်းကိန်းကအရေးကြီးတဲ့ပြောဆိုလုပ်ကိုင်မှုတွေကိုမတွားမိပါလမ်းကြုံအေးလေးဝယ်တာမျိုးလမ်းကြုံဝင်ပြီးတော့မှာစတိ
ထုံနေရာကိုတိုက်ရိုက်မှာဟုတ်တယ်ပြောဆိုတဲ့အခါမှာအပြောဆိုအတိုက်ခိုက်ပြီးပြင်းအောင်လမ်းကြုံတနေရာဆိုင်တိုင်းပြီးမှသွားတာမျိုးလမ်းဘေးတနေရာတစ်ခုခုမှာဝယ်ပြီးတော့ဇတိအဲ့ဒီနေရာကိုတိုက်ရိုက်မှာသွားပဲလှုပ်ဆောင်မှာကအောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်အစဉ်ပြေအောင်မြင်တိုးတက်ရမိမိရဲ့အိမ်အပေါက်ဝါမှာအမွှေးနံပါတ်လေးဆွဖြန်းပြီးတော့လက်ဖွင့်လိုက်ပါအစဉ်ပြေအောင်မြင်လာပါလိမ့်မယ်ဆရာရဲ့အဋ္ဌကံပြုတ်နေတယ်ဗုဒ္ဓဖူးရောက်သာသမိတဲ့နေနဲ့အဋ္ဌကံပြုတ်လို့တပဆိုရင်မွေးနေ့ကစမေတ္တာသုံး၁၁ရက်တိတိတနေ့ကို108ခေါက်အဋ္ဌကံဝင်ပါအစဉ်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်တလတာလုံးအစဉ်ပြေအောင်မြင်တိုးတက်ဇေယံဗုဒ္ဓဖူးရောက်သာသမိကပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်ပုဂ္ဂိုလ်ကောင်းကြီးရဲ့အခုကြီးတွေရရှိနိုင်တဲ့ဒါလေးနဲ့ထပ်လောင်းပြောချင်တယ်ကောင်းပြီဗုဒ္ဓဖူးရောက်သာသမိတဲ့ဒီရက်တလတာလုံးအောင်မြင်အစဉ်ပြေတိုးတက်ဇေယံလို့ငါအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်ဇေယံလောက်ရမယ်ရရအနေနဲ့ဗုဒ္ဓဖူးရောက်သာသမိတဲ့ဟာဆရာတော်ကိုပေးနေကြပါလေငွေကြေးကံအားကောင်းပြီးအဆဆရရအစဉ်ပြေအောင်မြင်တိုးတက်စေရန်ဂျွေပကံများတစ်ချက်တည်းမှာလက်ဖက်ကကိုဘုံဘုံတောက်ရည်ကတခွက်ထွက်တခွက်ပဲနော်လက်ဖက်ကကိုဘုံဘုံတောက်ရည်ကတခွက်ထက်အလဲမှာစင်မီတလိုင်းထွင်းမြက်စွာဘုရားမှာလှူပါဗုဒ္ဓဖူးနေတိုင်းလှူပါငွေကြေးအစဉ်ပြေအောင်မြင်ပြီးတော့တိုးတက်လာပါလိမ့်မယ်ခင်ဗျာဒါကြောင့်ဗုဒ္ဓဖူးရဟုတာသမီးတွေအားလုံးအောင်မြင်မှုအပေါင်းတတ်ရဘူးဆောင်းခါညောင်းကြပါစေကျောင်းဆရာကပြောရင်းနဲ့အခုတခါတော့ကြွက်ကလေးတွေလည်းရောက်ရှိလာပါပြီ။ဆရာကကြွက်ကလေးတွေပါရင်ချက်ပေးကြပါဦး။အခြားနေသားတွေရောဘယ်ကကြည့်နေတာလဲဆရာကပြောပြကြပါဦး။